ရန်ကုန်ကစက်ကိုးဦးနယ်စစ်တွေကဆက်ရှိဦးအပါအဝင် COVID-19 ရောဂါတက်ခွဲအတည်ပြုလူနာသစ်ကတော့53ဦးထပ်မံပြီးတော့စစ်ဆေးတွေ့ရှိတယ်လို့ကျန်းမာရေးနဲ့အားသာဝန်ကြီးဌာနရဲ့မင်းနီးညထုတ်ပြန်ချက်အရသိရပါတယ်။လူနာသစ်တွေထဲမှာမွန်ပြည်နယ်ကနှစ်ဦး၊မန္တလေးတိုင်းမဟာအောင်မြေကတအူး၊ရန်ကုန်တိုင်းကစက်ကိုးဦး၊ရှမ်းပြည်နယ်လွိုင်လင်းကတအူး၊ရခိုင်ပြည်နယ်စစ်တွေကဆက်ရှိဦး၊မင်းပြားကဆက်နှစ်ဦးလို့ဖြစ်ကြပါတယ်။ရန်ကုန်ကလူနာ